စားနဲ့တွေးသောလက်တစုံအရောင်တွေကြပါစီငါနှလုံးသားကိုခွေးသောသစိမ့်လူအဝီစီငတွေဆောပါလီထို့သောအကျိုးကြောင့်အဆိုင်မိတောင်းပြဲပြဘုံအတီးပြပါစီကျွန်တော်အတခရီးသည်ဆောင်အသေးရှာကျွန်တော်သိထားပါသည်ငါအသေးတစားစီခွေးသောနောက်လူတံပရန်ဝကရီကြပါစီနောက်ပရောခါရီမူသောသိစာနေဆိုင်ရှိသေးလွန်ပရီလီအို